မြန်မာနေဦးခရိုနီကယ်ဇန်နဝါရီ22မြင်ကွင်းဘုံမှုချုပ်6ဦးကိုထောင်တန်းတသိန်းနဲ့တေတံပြစ်တံချဟိုပုံးမြို့နယ်စံဖူးရွာကလက်နဲ့တဲလာတဲ့ကားတွေနဲ့တိုက်ပွဲဖြစ်ပြီးကျေးရွာအိမ်20မီးလောင်ဆိုတဲ့ဆောင်းပါးကိုဖတ်ကြားတင်ပြပေးပါမယ်။မကြာသေးတဲ့ဇန်နဝါရီလ4ရက်နေ့ညနေမှာ MNDAA ကိုကန့်တက်နဲ့ဆွေးနွေးညှိနှိုင်းပြီးစစ်တေအင်အား2400နီးပါးလက်နဲ့ချပြီးလာရှိုးမြို့တိုင်းစစ်ဌာနချုပ်ကိုပြန်လာခဲ့ကြတဲ့ဖြစ်ရပ်ကဘယ်သူမှမျှော်လင့်မထားတဲ့ဖြစ်ရပ်ဖြစ်ပြီးစစ်ရုံချုပ်ရဲ့ခွင့်ပြုချက်နဲ့လက်နဲ့ချခဲ့တယ်လို့သတင်းတွေထဲရေးသားခဲ့ကြပါတယ်။လောက်ကိုင်းမြို့နဲ့ဒေသကွက်ကေးရဲ့စစ်ဌာနချုပ်ဒါကာစာကို MNDAA တပ်တွေကဝိုင်းထားမိတဲ့အနေထားဖြစ်ပြီးဒီဇင်ဘာ18ရက်လောက်ကစတင်ကလောက်ကိုင်းမြို့မှာတိုက်ပွဲတွေဖြစ်ပွားလာရကလောက်ကိုင်းမြို့တွင်တိုက်ပွဲတချို့လေးချောင်းကပြစ်ခတ်တာတွေဖြစ်ပွားခဲ့ပြီးအများအမြင်မှာတော့ဒါကာစဌာနချုပ်ဖြစ်တဲ့တောင်ကုန်းကနေခုခံတိုက်ခိုက်နိုင်မယ်လို့ယူဆနေချိန်မှာရုတ်တရက်လက်နက်ချတဲ့သတင်းတွေထွက်ပေါ်ခဲ့တာဖြစ်ပါတယ်။လက်နက်ချတဲ့နေဟာတိုက်တိုက်ဆိုင်ဆိုင်ဇန်နဝါရီ4ရက်နေ့လွတ်လပ်ရေးနေ့ဖြစ်ပြီးစစ်ကောင်စီခေါင်းဆောင်စစ်ဗိုလ်ချုပ်ကြီးတွေအနေနဲ့၎င်းတို့ကိုအရှက်ကွဲအောင်လှုံ့ဆော်တယ်လို့ခန်းစားကြရမှာသိချပါတယ်။စစ်ရုံးချုပ်ကိုဘလို့အစီရင်ခံပြီးဘလို့ခွင့်ပြုတယ်လဲဒီဆုံးဖြတ်ချက်ကိုပေးပို့မှုချုပ်ကစတင်ခဲ့တည်းလေဆိုတာတွေတော့တိတိပပမတိကြရပါဘူးလက်နဲ့ချတဲ့ညမှာဝါနေထဲမှာတညအိပ်ပြီးအဲ့ညညစာစားချိန်အရွက်ဝတ်တွေဝတ်ထားတဲ့ပို့မှုချုပ်6ယောက်ခွတ်ချင်းတိုက်နေကြတဲ့ဓာတ်ပုံကဆိုရှယ်မီဒီယာတွေမှာပြန့်နှံ့ခဲ့ပါတယ်ဒီဓာတ်ပုံကိုဝါလုံချုံရဲ့အဖွဲ့တွေဘက်ကရိုက်ယူပြီးပြန့်နှံ့စေတာလားတော့မသိရှိရပေမဲ့နောက်တရက်မှာ၎င်းတို့ကိုရဟတ်ရင်နဲ့လာရောက်ခေါ်ဆောင်ပြီးလာရှိုးရမခစစ်ဌာနချုပ်မှာထိမ့်သိမ်းထားလိုက်တဲ့ဆိုရက်သတင်းတွေထွက်ပေါ်လာတာဖြစ်ပါတယ်။အဲ့နောက်18ရက်ခန့်ကြာဇန်နဝါရီလ22ရက်နေ့မှာတော့ဘုံမှုချုပ်6ရအနစ်က3ဦးကိုတေတံချမှတ်ပြီးကျန်သူတချို့ကတသက်တကျွန်းပြစ်ဒဏ်ချမှတ်လိုက်တယ်လို့စစ်ရုံးနဲ့နှိစက်တဲ့သတင်းရင်းမြစ်တွေကိုကိုးကားပြီးရှမ်းတန်တော်စင်သတင်းဌာနကဖော်ပြခဲ့ပါတယ်။လက်နက်ချရတဲ့စေစုံမှုတွေထဲကတစ်ချက်ကဒါကာစဌာနချုပ်မှာတက်မိသားစုတွေ1200ကျော်ရှိနေခဲ့ပြီးခုခံကာကွယ်တိုက်ခိုက်ကြရင်လက်နက်ကင်တက်တွေနဲ့အတူမိသားစုဝင်တွေပါတည်ဆုံးကြရမယ်အလားလာကြောင်းလို့လဲခန့်မှန်းပြောဆိုကြတာတွေ့ရပါတယ်စစ်ကောင်စီတပ်ဖို့တော့အင်အား2400နီးပါးတက်ဗိုလ်မှူးချုပ်6ဦးပါဝင်တဲ့တက်တွေကလွယ်လွယ်ကူကူလက်နက်ချခဲ့ခြင်းဟာစစ်ကောင်စီတပ်တွေကြားမှာစိတ်တက်ပြက်ပြားစရာအဖြစ်ပြက်တခုကြံတဲ့စစ်ကောင်စီတပ်တွေကိုကြီးမားတဲ့စိုးချိုးတက်ရောက်မှုဖြစ်စေတဲ့ဖြစ်ရတခုဖြစ်လို့စစ်ကောင်စီကောင်းဆောင်တွေအနေနဲ့အခုလိုတပ်ပုံကံမှုပြစ်ဒဏ်တွေထဲကအမြင့်ဆုံးတည်ဒဏ်ထိချမှတ်လိုက်ပြီးကြံတဲ့တပ်တွေကိုထိမ့်ဖို့ကြိုးပမ်းမှုလည်းဖြစ်နိုင်ပါတယ်အခုလိုတပ်မလည်းနဲ့ချခဲ့ရင်စစ်ခုံရုံးတင်စစ်ဆေးခံရတဲ့ဆိုတာကိုအားလုံးသိရှိထားကြပေမဲ့အခုလောက်တည်ဒဏ်အထွတ်အပြစ်ပေးလိမ့်မယ်လို့တော့ညှော်လင့်မထားကြပါဘူးဒီလိုစက်ကောင်စီခေါင်းဆောင်မင်းအောင်လှိုင်နေနဲ့စစ်တကအရှုံးတွေတစ်ခုပြီးတစ်ခုရင်ဆိုင်နေရချိန်ဗိုလ်မှူးချုပ်အဆင့်ရှိတဲ့သူ6ဦးကိုအမြင့်မားဆုံးထောင်ဒဏ်နဲ့တေဒဏ်ချမှတ်လိုက်ခြင်းဟာသူ့ရဲ့တက်ထဲကရာထူးနေရာကိုကင်လှုံနိုင်တဲ့အလောင်းစားတစ်ခုကိုလုံးလိုက်တယ်လို့လည်းဖြစ်နိုင်ပါတယ်လွဲမှားတဲ့အမိန်ပေးမှုစစ်ရေးကိုစီမံခန့်ခွဲနေတဲ့ခေါင်းဆောင်အပေါ်မကျေနပ်မှုတွေပေါင်းစုပြီးတဆုံတရာဖြစ်နိုင်ခြေရှိတဲ့အခြေအနေထိမခံတဲ့ခြေနေမျိုးမှာအခုလိုအဖြစ်ပေးခဲ့တာဖြစ်ပါတယ်။ရာဇဝတ်ပြစ်မှုမဟုတ်ဘဲစစ်စင်ရေးတိုက်ခိုက်ရင်းနဲ့ပတ်သက်ပြီးတက်ကသူအချင်းချင်းတေတံပေးတဲ့တာရကဆိုလို့အခုဖြစ်ကပထမဆုံးစီရင်ချက်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။2010ကာလမတိုင်ခင်တက်ရဲ့လှုပ်ဝက်ချက်တွေပေါက်ကြားစီမှုနဲ့စစ်ယုံကဝန်မှုဝင်းနိုင်ကျော်ကိုတည်ရန်ချမှတ်ခဲ့ဖို့တဲ့တာရကတခုတော့ရှိခဲ့တာဖြစ်ပါတယ်တသက်တကျွန်းပြစ်ဒဏ်ပေးတာမျိုးကတော့ရှိခဲ့ပေမဲ့တည်ရန်လိုပြစ်ဒဏ်မျိုးကမရှိတဲ့လို့ရှားပါတာဖြစ်ပါတယ်စစ်တပ်ချင်းချင်းချမှတ်တဲ့ပြစ်ဒဏ်အခြားအစင်တာမန်အရာရှိအစ်စ်မဟုတ်ပေအရာရှိကြီးလို့ဆိုရမယ်ဝန်မှုချုပ်အစင်တွေကိုပေးတဲ့ပြစ်ဒဏ်ဖြစ်လို့အခုချမှတ်တဲ့ပြစ်ဒဏ်ကိုတကယ်လက်တွေ့မှာစီရင်မယ်လို့တော့မယူဆပေမဲ့စစ်တပ်အတွင်းစိတ်တက်ရေးရရကြီးမားတဲ့တည်ရောက်မှုရှိစေလိမ့်မှာအမှန်ပဲဖြစ်ပါတယ်။ဒီနှစ်အတွက်နောက်ထပ်အကြောင်းအရာတစ်ခုကတော့ဇန်နဝါရီ22ရက်နေ့မှာပို့အိုအမျိုးသားလွတ်မြောက်ရေးတပ်ဖွဲ့
PNLO ကလက်နက်ကင်ကားရန်ကိုပုံပုံမြို့နယ်ထဲကမင်းနေတောင်ဒေသကကြေးရွာတရွာထဲမှာတားဆီးပြီးစစ်ဆေးဖို့လို့ရကနေအပြန်လန်ပြစ်ခတ်ကြပြီးကားပေါ်မှာပါလာတဲ့လက်နက်တွေမီးလောင်ပောက်ကွဲခဲ့တယ်လို့သတင်းဓာတ်ပုံတွေဗီဒီယိုတွေမှာတွေ့ရပါတယ်။ချေမုံကြီးလက်နက်ငယ်အလက်900ကျော်ရှော့တိုက်ဒုံးနဲ့ RPG တွေဒုံးသီးတွေနဲ့လက်နက်ငယ်ကြီးတွေ3000ကျော်ပါရှိရလို့ခမန်းဖော်ပြထားကြတာတွေ့ရပါတယ်။PNLO ကားတန်းကိုစစ်ဆေးရမှာစစ်ကောင်စီတပ်တွေနဲ့တွဲဖက်လှုပ်ရှားနေတဲ့ဥအောင်ခန်းချီရဲ့ PNO တပ်တွေပူပေါင်းပြီးစစ်ဆေးရကပြစ်ခတ်မှုဖြစ်ကကားတွေနဲ့လက်နက်တွေမီးလောင်ပောက်ကွဲပြီးကြေးရွာကလူနေအိမ်20ကျော်ပါမီးလောင်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ဒေသခံအရဲသားတွေထဲကလည်းအသက်ဆုံးရှုံးမှုတွေရှိခဲ့တယ်လို့သတင်းတချို့မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဘက်က Telegram တွေမှာတော့ဒီလက်နက်တွေဟာ SSPPSSA နေမြေဖက်ကတည်ယူလာတာဖြစ်ပြီးကရင်ဒီဒေသကလက်နက်ကင်အဖွဲ့တွေအတွက်တည်ဆောင်လာတာလို့ရေးသားထားကြပေမဲ့အတိမပြုတ်နိုင်ပါဘူးပြီးခဲ့တဲ့နှစ်နိုဝင်ဘာလဝင်းကျင်ကလည်းပင်လုံမြို့နယ်ဖက်မှာကရင်ဒီပြည်ဖက်ကိုတည်ဆောင်ဖို့လို့ယူဆရတဲ့လက်နက်ငယ်ကြီးနဲ့ပခုံးထမ်းလောက်ချာတွင်ကားနှစ်စီးစာဖမ်းဆီးရမိခဲ့ဘူးတာဖြစ်ပါတယ်အဲ့ဒီဖြစ်စဉ်မှာတော့လက်နက်ကင်တပ်ဖွဲ့ပါလာခြင်းမရှိပဲတေဆောင်လာသူနဲ့ရင်မောင်းတွေအဖမ်းခံရတာဖြစ်ပါတယ်အခုဖြစ်ရကောတချို့သတင်းတွေမှာ PNLO နဲ့ PNO တပ်တွေကြားပြစ်ခတ်တိုက်ခိုက်မှုဖြစ်တဲ့သဘောမျိုးရေးသားကြပေမဲ့လက်နက်တေဆောင်လာတာကိုကြားဖြတ်ဖမ်းဆီးဖို့လိုရာက NCL လက်မှတ်ထိုးထားတဲ့ PNLO နဲ့နေချာဆောင်တပ်ဖြစ်တဲ့ PNO တို့တိုက်ခိုက်မှုဖြစ်ပွားရတာလို့ကောက်ချက်ချရပါတယ်ဒီကိစ္စဖြစ်ပွားလင်ဖြစ်ပွားခြင်းတောင်ကြီးမြို့မှာရှိတဲ့ PNLO ဆက်ဆံရေးယုံကဘူအဆင့်ရှိသူ၃ဦးကိုစရဖကလာရောက်ခေါ်ယူကာတရက်ကြာဆက်စင်းမင်းမြန်ပြီးဇန်နဝါရီလ22ရက်နေ့မှာပြန်လွှတ်ပေးခဲ့လို့သတင်းတွေမှာဖော်ပြထားပါတယ်စစ်ကောင်စီအနေနဲ့အခုလိုအယူမီဝိုင်းနေတဲ့အချိန်မှာ NCL လက်မှတ်ထိုးထားတဲ့ PNLO အကြားတိုက်ပွဲတွေဖြစ်ပွားလာမှာကိုရှောင်လွှဲချိန်ပုံရပြီးကရင်နေပြည်နယ်ဖက်စီးဝင်နေတဲ့လက်နက်တွေကိုတားဆီးဖို့ကြိုးပမ်းမှုလို့ကောက်ချက်ချရပါတယ်ရှင်